အားလုံးပဲမင်္ဂလာပါခင်ဗျာ EG Audiobook Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာဒီနေ့မှာတော့ရှားတန်းဝင်းလိုင်းရေးသားထားတဲ့ဦးတန်းရွှေဒုမဟုတ်နေပြည်တော်မင်းသားကြီးဆိုတဲ့စာအုပ်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာခန်းတေရော်ဂျာဤစာအုပ်ဖွင့်နေတဲ့နေ့တွင်အင်တာနက် Google Online စာမျက်နှာ၌ကမ္ဘာတော်မှအာဏာရှင်များအကြောင်းအလဲတကူရှာဖွေနိုင်တော့လေ။မနိုင်ငံ၌စစ်အာဏာရှင်ကြီးဗိုလ်ချုပ်မှုကြီးတန်းရွှေ၏အကြောင်းအရာများမှာတော့ပြောင်းနေသည်ဟုဆိုသည်။ထို့ကြောင့်လွတ်လပ်နေသောကွက်လက်ကိုဖြည့်ဆည်းသည့်အနေဖြင့်ဤစာအုပ်ကိုရေးသားခဲ့ရကြောင်းရေးသားဖော်ပြထားသည်။အခန်းနှင့်စာပို့သမားဘဝမှအာဏာရှင်ဖြစ်လာခြင်း။စာအုပ်အခန်းနှင့်၌စာပို့သမားတဦးမှအာဏာရှင်ဖြစ်လာခြင်းခေါင်းစဉ်ငယ်တက်ကရေးသားထားသည်။ဗိုလ်ချုပ်မှုကြီးတန်းရွှေ၏အကြောင်းအရာအထုပ်ပတိကိုနိုင်ငံပိုင်သတင်းစာများကတရားဝင်ဖော်ပြရေးသားထားမှုမှာအနည်းအကျဉ်းသာရှိကြောင်းသူ့ဘဝအကြောင်းနှင့်ပတ်သက်၍သူကိုယ်တိုင်ရေးသားဖော်ထုတ်မှုကလည်းမရှိသလောက်ဖြစ်ကြောင်းသူနှင့်အတူလောက်ကန်ခဲ့သောပုဂ္ဂိုလ်တပည့်တော်များသည်လည်းသူ့အကြောင်းစာတစောင်ပြည်တစ်ဖွဲ့ရေးသားမှုမျိုးမရှိသည့်အပြင်ဗိုလ်ချုပ်မှုကြီးတန်းရွှေကိုယ်တိုင်ကတိုးတိတ်တိတ်နေထိုင်ခဲ့သူဖြစ်ကြောင်းသူသည်ဗိုလ်ချုပ်မှုကြီးဖြစ်မလာခင်အစောပိုင်းကာလ၌လူစိုးလူမတ်ကြီးတဦးမဟုတ်ခဲ့ကြောင်းလွန်မင်းစွာပပလွှားလွှားစည်းစိမ်ဥစ္စာခံလို့သည့်လူစားမျိုးလည်းမဟုတ်ခဲ့ကြောင်းလွန်ခဲ့သောနှစ်ပေါင်း30ကတည်ကျွမ်းခဲ့သောပုဂ္ဂိုလ်များ၏ပြောဆိုချက်အရသူ့ဘဝသည်တန်မှန်လူများနှင့်တိတ်မကွာလှပဲရိုးရိုးရှင်းရှင်းနိုင်လာကြောင်းရိုးရိုးကုတ်ကုတ်သာကြိုးကြိုးနော်နော်နေလေးရှိကြောင်းသူသည်ဇင်ဘာဝေနိုင်ငံအာနာရှင်ကြီးမူဂါဘီနှင့်ရိုက်လက္ခဏာတော်ဆင်ကြောင်းသူဘဲကြောင့်အာနာရှင်ဖြစ်သွားခဲ့သည်ဆိုသည့်မေးခွန်းကိုထုတ်ရင်သူတွေးမိသည်မှာလော့အဒန်ပြောသွားခဲ့သောအာနာဒီလူကိုပျက်စီးစေသည်အကျွမ်းမဲ့အာနာဒီလူကိုပို၍စိုးဝါးစွာပျက်စီးစေသည်ဟုသောနာမည်ကျော်စကားတခုကဲ့သို့အာနာရှင်ဗိုလ်ချုပ်မှုကြီးတန်းရွှေ၏မျက်နှာဖုံးကိုခွာကြည့်ရန်ကြိုးစားကြည့်ရမှအဆိုပါစာအုပ်ကိုရေးသားပြသရန်ဆန္ဒဖြစ်ပေါ်လာကြောင်းဗိုလ်ချုပ်မှုကြီးတန်းရွှေသည်မြမပြည်အထက်ပိုင်းကကြောက်စည်သားဖြစ်ပြီး1933ခုနှစ်ဖေဖော်ဝါရီလ2ရက်နေ့၌ဖွားမြင်သည်ဟုဆိုသည်သူ၏ငယ်စဉ်ဘဝအကြောင်းကလည်းတိတူအလွန်နည်းလှသည်သူတွင်မွေးခြင်းဗနဦးရှိသည်ကိုပင်အတိကျမသိကြခြင်းအချို့ကသူ့ကိုမြင်းစုဥခေါ်သောရွာငယ်တရွာ၌ဖွားမြင်သည်ဟုဆိုတော့လေဗိုလ်ချုပ်မှုကြီးတန်းရွှေနှင့်နေဆက်သည့်စီးပွားရေးလုပ်ငန်းရှင်တို့ကမူသူ့ကိုညောင်ချီတော့ဥခေါ်သောမြို့ငယ်တစ်ခု၌မွေးဖွားခဲ့သည်ဟုပြောပြခဲ့ကြောင်းနောက်ပိုင်းတွင်ကြောက်စည်နယ်အတွင်းပေါင်းစည်းလာသည့်မြို့ဟုဆိုလဲဆိုသည်ကြောက်စည်ဒေသသည်ပူပြင်းချောက်သည့်မြေပြန့်ဒေသဖြစ်သည်ဒေသခံတို့သည်စိုက်ပျိုးရေးလုပ်ငန်းကိုအဓိကထားကအသက်မွေးဝမ်းကြောင်းပြုကြသည်ရန်ကုန်မန္တလေးမြေထားလမ်းပေါ်၌တည်ရှိ၍ရှမ်းပြည်နယ်မှာ AR မြေတွင်းသို့စီးဝင်သောဇော်ကြီးချောင်းမရေကိုသာမိခိုအားထားနေရာကြောင်းကြောက်စဲတွင်လူဝင်မိကားရသည့်ဆင်ရုပ်ကဝဲသည့်အထူးပင်နေမဲ့ကြော်လာကြောင်းဟုဆိုသည်တရှိသူများပြောဆိုကြရာဗိုလ်ချုပ်မှုကြီးတန်းရွှေ၏မိဘများသည်စံသမားစိုက်ပျိုးသောလေသမားများဖြစ်ပြီးစံအပြင်နနွင်းတရက်ကြက်သွန်ပြောင်းနှင့်ဘဲအမျိုးမျိုးကိုလည်းစိုက်ပျိုးကြသည်ဟုဆိုသည်ဗိုလ်ချုပ်တန်းရွှေမွေးဖွားခြင်းပင်ခဲ့သည့်ကာလနှင့်မြမသမိုင်းဖြစ်စဉ်များကိုပြန်ပြောင်းကြည့်ပါကသူမမွေးခင်နှစ်နှစ်ခန့်၌1930ခုနှစ်တွင်မြန်မာနိုင်ငံ၌ကိုလိုနီနယ်ချဲအုပ်ချုပ်ရေးကိုမခံမရနိုင်သောဆီယာဆန်ခေါင်းဆောင်သည့်တောင်လူလက်သမားရေးတော်ကြီးဘဝောက်ခဲ့ကြောင်းအဆိုပါသမိုင်းဖြစ်စဉ်များသည့်ဗိုလ်ချုပ်မှုကြီးတန်းရွှေပေါ်ဩဇာလွှမ်းမိုးမှုဖြစ်နိုင်ကြောင်းဗိုလ်ချုပ်တန်းရွှေ၏ငယ်စဉ်ဘဝပညာရေးကလည်းတိတ်မကောင်းခဲ့ကြောင်းသို့သောစစ်ဆိုးရ၏တရားဝင်ထုတ်ပြန်ခဲ့သောအချက်အလက်များအရဗိုလ်ချုပ်တန်းရွှေသည်1942ခုနှစ်တွင်အခြေခံမူလာတမ်းကြောင်းပြီး၍ကြောက်စဲအထက်တန်းကြောင်းတွင်တက်ရောက်တင်ကြားရင်1952ခုနှစ်တွင်အထက်တန်းဆောင်ဝင်ဝဲအောင်မြင်ခဲ့သည်ဟုဆိုသည်အချို့ကလည်းဤအမြအထိပညာရေးအဆင့်ရှိခြင်းမှရှိမည်ဟုဆိုကြသည်ထို့နောက်ကျောက်ဆယ်မြို့တောင်ဘက်မိုင်60အကွာဝေးသောမြို့ကလေးမိထီလာ၌စာရိုက်စည်းအဖြစ်တစ်နှစ်ခန့်လုပ်ခဲ့သည်ဟုဆိုသည်စာရိုက်စည်းဖြစ်ရန်အနည်းဆုံးပညာရေးချင်း10တန်းဆင့်လောက်ရှိမှဖြစ်နိုင်သည်မို့သူ10တန်းအောင်ခဲ့သည်ဟုယူဆနိုင်ကြောင်းသုံးသပ်ခဲ့ကြသည်မြမပြည်တွင်စာရိုက်စည်းလေးဘဝမှအာဏာရှင်ကြီးဖြစ်လာခဲ့သူမှာတူရီမဟုတ်ချေယခင်အာနာရှင်ကြီးဥနေဝင်းသည်လဲစာရိုက်စည်းလေးဖြင့်လောက်ကန်ခဲ့မှုသည်အခန်းတော့ငယ်စဉ်ဘဝစစ်ထဲဝင်ရောက်ခဲ့ပုံအခန်းတော့၌ငယ်စဉ်ဘဝစစ်ထဲဝင်ရောက်ခဲ့ပုံကိုရေးသားထားလေသည်ကမ္ဘာသမိုင်းတစ်လျှောက်ထွန်းပြောင်းခဲ့သောနိုင်ငံများအင်ပါယာများအဖြစ်ရှိခဲ့ရာရှင်တို့၏နေထွက်ချိန်နေဝင်ချိန်များရှိခဲ့ကြောင်းဖုံးမီနေလတောက်စားခဲ့သည့်အင်ပါယာကြီးများ၏သမိုင်းကိုလေ့လာကြည့်ပါကအဆိုပါသမိုင်း၌လူစန်းကောင်းယောက်ျားမိမများ၏အကြောင်းချင်းရများလဲဆက်ဆက်ပါဝင်နေပေသည်ယခုကဲ့သို့စာအုပ်ဖြင့်မှတ်တမ်းတင်ခဲ့ရသည့်ဗိုလ်ချုပ်မှုကြီးတန်းရွှေအကြောင်းကိုပြန်ပြောင်းကြည့်တွင်ရာဇဝင်ထဲမှလူစန်းကောင်းတို့၏မှတ်တမ်းကိုဖျက်ရခဲ့သည့်မဟုတ်ကြောင်းသူငယ်စဉ်ကလေးဘဝကြောက်စင်မျိုး၌နေထိုင်သည့်အချိန်တွင်1942ခုနှစ်တွင်ဒုတိယကမ္ဘာစစ်ကြီးဖြစ်ပွားနေချိန်နှင့်
တိုက်ဆိုင်နေပေသည်ဗဂျိုတန်းရွှေကိုးနေသားရဲတွင်ဂျပန်တို့မှကြောက်စင်မျိုးကိုသိမ်းပိုက်နေခြင်းဖြစ်သည်1948ခုနှစ်ဇန်နဝါရီလ4ရက်၌မြန်မာနိုင်ငံလွတ်လပ်ရေးရရှိပြီးမကြာမီမှာပင်ပြည်တွင်းစစ်မီးအကြီးအကျယ်တောက်လောင်ခဲ့သည်ဖာစာဘာလအစိုးရသည်ကွန်မြူနစ်ဆိုရှယ်လစ်တိုင်းသားအယူဝါဒပေါင်းစုံလက်နက်ကင်တို့ဝယ်များစက်ကျင်ပုံကတိုက်ခိုက်မှုကိုရင်ဆိုင်ခဲ့ရသည်ကချင်စစ်ဘိုနော်ဆိုင်တပ်များသည်ကြောက်စဲကို1949ခုနှစ်တွင်သိမ်းပိုက်ထားခြင်းကဗိုလ်ချုပ်တန်းရွှေသည်16နှစ်သားခန့်သာရှိသေးသည်ထိုစဉ်ကာလတိုင်းပြည်မကြိမ်မသက်ဖြစ်ခဲ့သည့်ပြည်ရင်းစစ်တမ်းကြုံတွေ့ခဲ့မှုသည်ဗိုလ်ချုပ်တန်းရွှေပေါ်မိတို့ရောင်ပြန်ဟပ်ခဲ့သည်ကိုတော့အတိအကျမပြောဆိုနိုင်ပေထို့နောက်9နှစ်အကြာတွင်အထက်တန်းကျောင်းပြီးသည့်နောက်စာရိုက်၌စီးကလေးအဖြစ်တစ်နှစ်ခန့်ဝင်ရောက်လုပ်ကံခဲ့ပြီးအကြမ်းမိပါပင်သူသည်စစ်သေးသို့ဝင်ခဲ့သည်ရင်းနောက်သူသည် ODS ကိုအလုတ်တင်ဘူလောင်တက်ရောက်ရန်ရွေးချယ်ခံရပြီးမေမျိုးပြင်ဦးလွယ်၌အလုတ်တင်ဘူလောင်အပတ်စဉ်ကိုးတွင်တက်ရောက်ခဲ့သည်ရာရှိလောင်တင်တန်းများကိုဂျပန်တို့ကမင်္ဂလာရုံ၌1942ခုနှစ်ကပင်စတင်ဖွင့်လှစ်ခဲ့ပြီးမြန်မာစစ်တပ်ကိုထိန်းချုပ်ရန်ရည်ရွယ်ဖွင့်လှစ်ခဲ့သည်သို့သော ODS တင်တန်းများသည်မြို့သားရေးစိတ်ဓာတ်နှိုးကြွားပေါက်ဖွားရေးဂျပန်စန့်ကျင်ရေးအခြေခံတင်တန်းများဖြစ်ခဲ့သည်ဟုမြန်မာစစ်တပ်အကြောင်းလေ့လာနေသူပညာရှင်မေရီကေလာဟန်ကရေးသားခဲ့သည်နောက်ပိုင်းတွင်စစ်တပ်အရာရှိများမွေးထုတ်ရန်ရည်ရွယ်ပြီးအနောက်နိုင်ငံစစ်ကြောများကဲ့သို့လေ့ကျင့်သင်တန်းပေးသည့် DSC ကိုစစ်တပ်တို့ကိုဖွင့်လှစ်နိုင်ခဲ့သည်ဗိုလ်ချုပ်တန်းရွှေ ODS ဝင်ခွင့်ရခြင်းက1953ခုနှစ်တွင်ပြပကျူးကျော်ရန်တရုတ်ဖြူအေးပြည်တွင်းစစ်တပုံများရှိနေသည့်ကာလဖြစ်ကြောင်းဗိုလ်ချုပ်တန်းရွှေသည်ပြန်နှံဝင်အဆင့်မဟုတ်သည့်အရာရှိ NCO အဖြစ်နှင့်သင်တန်းသို့ရောက်ရှိခဲ့သူဖြစ်သည်ထိုစဉ်ကအထက်တန်းအောင်သူပညာအစင်တန်းကောင်းသူတို့နဲပါနေခြင်းဖြစ်ရာစစ်တပ်ကိုအလင်းမြန်အင်အားဖြစ်တင်းနေရသည့်ကာလလည်းဖြစ်သောကြောင့်ဖြစ်ပေသည်အခန်းလေးစစ်တပ်ရရှိငယ်ဘဝဗိုလ်ချုပ်တန်းရွှေသည်1953ခုနှစ်၌မြန်မာတပ်တော်သို့ဝင်ရောက်ခဲ့ပြီးနောက်များမကြာမီပါပင်အလုတ်တင်ဘူလောင် ODS တက်ရန်ရွေးချယ်ခံရသည်တနင်္ဂနွေကာလသည်တနင်္လာနေ့ဘာ9လခန့်သာကြာလိမ့်မည်ဟုယူဆရသည်ဘယ်ကြောင့်ဆိုသောထိုစဉ်ကပြည်တွင်းစစ်တရုတ်ဖြူပြပကျူးကျော်မှုကဲ့သို့ချင်းချောက်မှုကြောင့်စစ်တပ်ကအလင်းမြန်တိုးချဲ့နေရခြင်းဖြစ်သည့်အတွက်ကြောင့်ဖြစ်သည်ဗိုလ်တန်းချွေသည်တင်နန်း၌မိသည့်ဘာသာရပ်များတင်ကြားတက်မြောက်ခဲ့သည်ကိုအတိအကျမသိရတော့လေစာရေးသူရော်ဂျာစ်ကမြမတက်မတော်မှအခြား ODS တင်နန်းစင်ရရှိများ၏ပြောကြားချက်အရစစ်မှုရှင်တိုက်ပွဲများအတွက်စီးရီးနီနာများနှင့်တက်စိတ်တက်စုများကိုဦးစီးဦးဆောင်ကုကဲနိုင်ရန်အတွက်ခံခွာချီတိုက်စီးရီးများကိုပိုးချပေးလေရှိသည်ဟုဆိုသည်ထို့ပြင်ရန်သူသည်မိသည့်နေရာ၌ရှိသည်ကိုတဲကွဲဆောင်မသိနိုင်သည့်အခါSession Fire ကိုခေါ်သည့်နေရာရှောက်ပွေပြစ်ခတ်ခြင်းမျိုးကိုဗိုလ်တန်းရှိလေးလာခွင့်ရခဲ့သည်ဟုဆိုသည်နောက်ပိုင်းသူ၏နိုင်ငံရေးပြည်ပများ၌တခုခုကိုမလုပ်ခင်ကြိုတင်ခံမှန်းနိုင်ရန်အစမ်းလှုပ်ရှားမှုမျိုးမျိုးကိုပြုလုပ်ခဲ့သည်ကိုတွေ့ရကြောင်းဖော်ပြထားသည်1953ခုနှစ်ဇူလိုင်လတွင်ဗိုလ်တန်းရှိတင်တန်းပြီးဆုံးပြီးနောက်တက်စုမှုဒုဗိုလ်အဖြစ်တာဝန်ပေးခြင်းခံရကြောင်း1962ခုနှစ်ဖေဖော်ဝါရီလတို့လုံသားပြည်သူနေ့စဉ်အင်္ဂလိပ်သတင်းစာ၌တက်မတော်ကောင်းဆောင်များအကြောင်းကဏ္ဍ၌ဗိုလ်တန်းရှိသည်ODS ဗိုလ်တန်းကြောင်းဆင်းပြီးသည့်နောက်မမတနက်ကင်တရင်တစ်တွင်တနကတစ်၌တာဝန်ထမ်းဆောင်ခဲ့သည်ဟုဖော်ပြထားကြောင်းမိသည့်နေရာဒေသ၌စစ်မှုထမ်းခဲ့သည်ကိုအတိအကျဖော်ပြမထားတော့လဲခမန်းချက်ရကင်းပြင်းနယ်ဖအံမြို့ပဝန်းကျင်၌ကင်းလက်နက်ကင်တဖွဲ့များကိုတိုက်ခိုက်ရန်တာဝန်ယူနိုင်ဝယ်ရှိကြောင်းထိုစဉ်ကမြန်မာနိုင်ငံတွင်ဥနုခေါင်းဆောင်သောပါလီမန်ဒီမိုကရေစီအစိုးရအုပ်ချုပ်နေသည့်ကာလဖြစ်ပြီးပြည်တွင်းရောင်းစုံသဘုံထောက်မှုများပြန်လည်ကြာဆင်း၍အစိုးရကမြို့ရွာဒေသအများပြားကိုပြန်လည်ထိန်းချုပ်နိုင်သည့်ကာလဖြစ်ကြောင်းထိုစဉ်ကတက်စုမှုဗိုလ်တန်းရွှေသည်ခင်ပြည်နယ်တွင်တာဝန်ကျခဲ့ကြောင်းတာဝန်ကျရာတနကတစ်တရင်၌ပင်ဒုဗိုလ်မှဗိုလ်စင်းသို့တိုးမြှင့်ခံရကြောင်းထိုဒေသ၌ပင်ဒေါ်ကျန်ကျန်နှင့်ဖူးစာဆောင်တို့ရခဲ့ပြီး1956တွင်အိမ်တော်ကျခဲ့ကြောင်းဒေါ်ကျန်ကျန်သည်ပို့တရုတ်ကပြားဟုစာရေးသူဘင်နဒစ်ရော်ဂျာကဖော်ပြထားသည်ဒေါ်ကျန်ကျန်မှာဖအံနှင့်တထုံကျားကရွှေကုန်းဒေသသူဖြစ်သည်ဟုဆိုသည်အချို့သတင်းရက်ကွက်များ၏အဆိုအရဒေါ်ကျန်ကျန်သည်မုတ်ဆိုးမဟုဆိုကြောင်းခင်မိုးဟောင်းကတိုက်ပွဲကြသွားပြီးနောက်ဗိုလ်တန်းရွှေနှင့်အကြောင်းပါခဲ့ကြောင်းအချို့သတင်းမြင့်များအရဗိုလ်တန်းရွှေ၌လည်းဒေါ်ကျန်ကျန်နှင့်အိမ်တော်မကြခင်ကအရင်အိမ်တော်ရှိခဲ့မှုကြောင်းတားတယောက်ပင်ထွန်းကားခဲ့သည်ဟုဆိုသည်အဆိုပါသားကို2000ပြည့်နှစ်တွင်နာအဖအဆိုအရ၏အတွေ့အမှု၃ဒုဗိုလ်ချုပ်ကြီးဝင်းမင်းကပြန်လည်ရှာဖွေပြီးမိသားစုပြန်လည်ပေါင်းထုတ်ခဲ့ကြောင်းသို့သောမိသည့်ယာမတရားဝင်အတိမပြုနိုင်ကြောင်းရော်ဂျာကရေးသားထားသည်အဆိုပါဆောင်း၌ပင်ရော်ဂျာကပြပရောက်မြမသမိုင်းလေးလာနေသူဥအောင်စိုး၏အဆိုအရဒေါ်ကျန်ကျန်အမိသည်နောက်မှတွင်ခဲ့သည့်ဖြစ်ပြီးအမိရင်းမှာခင်မဆန်လာသည့်ဒေါ်မကြိုင်ဟုဆိုသည်၎င်းကပိုတန်းရွှေအာနာမရခင်1980ခုနှစ်ဖျားတစောင်းအလှူမတန်းများကိုအခြေခံပြီးပြောဆိုခဲ့ကြောင်းဒေါ်ကျန်ကျန်သည်ပိုးကာပြားလူမျိုးဖြစ်တော်လဲသူတိုင်းသားရေးအတွက်ထက်သန်လာသူမဟုတ်ဟုဆိုသည်အ
ိမ်နောင်ကြပြီးမကြခင်မှာပင်စစ်အစိုးရ၏တရားဝင်ထုတ်ပြန်သည့်ကိုရီးယားသို့ပင်အကျဉ်းအရ1959ခုနှစ်ဖေဖော်ဝါရီလ၌ဗိုလ်သန်းရွှေသည်ဗိုလ်ကြီးအဆင့်သို့တိုးမြှင့်ခံရသည်ထို့နောက်တန်တွင်မြစ်အရှိဘက်ချမ်းကရင်ပြည်နယ်နှင့်ရှမ်းပြည်နယ်တောင်ပိုင်းဒေသတို့တွင်တာဝန်ထမ်းဆောင်ခဲ့ရသည်ပြည်ရင်လက်နက်ကိုင်များတရုတ်ဖြူများနှင့်ရင်ဆိုင်တပွဲများကိုကြုံတွေ့ကောင်းကြုံတွေ့နိုင်တော့လဲထိုစဉ်ကာလထမ်းရခဲ့ရသောတပ်မှုများ၏ပြောဆိုချက်အရဗိုလ်သန်းရွှေသည်စစ်ရေးဆရာတွင်ထူးချွန်ပြောင်းပြောင်းမှုမရှိဟုဆိုသည်သူသည်တရင်နောက်တန်း၌သာတာဝန်ကျခဲ့သည်ဟုထင်ရှားရှိကြောင်းသူ့ထက်ရာရှိတူဖြစ်သူတမှုဒုတိယဗိုလ်မှူးကြီးတင်ထွန်းကဗိုလ်သန်းရွှေအားသူကနည်းနည်းပြင်းနေဟုဆိုသည်ကုန်းဆွဲနေသည့်အတွက်ကြောင့်လည်းအစည်းအဝေးလာတတ်လင်ပါဇက်ဆေးပြီးမှလာခဲ့ဟုကြိမ်းပေါင်းခံရမှုတွေခံရကြောင်းစာရေးဆရာရောဂျာအားပြောပြခဲ့ပုံကိုရေးသားထားသည်အခန်းကရာရှိငယ်ဘဝစိတ်တက်စစ်စင်၏ရာရှိအဖြစ်စစ်တက်နှင့်နိုင်ငံရေးကြားဖြတ်တန်းခဲ့ပုံဗိုလ်ချုပ်တန်းရွှေသည်1953ခုနှစ်၌မတ်တမတော်ရဲဝင်၍လုံတင်ဗိုလ်သန်းကျောင်း ODS တက်ရန်ရွေးချယ်ခံရသည့်အကြောင်း1959ခုနှစ်ဖေဖော်ဝါရီလတွင်ဗိုလ်ကြီးတာဝန်ထမ်းဆောင်နေပြီဖြစ်ကြောင်းအထက်တွင်ဖော်ပြခဲ့ပြီဖြစ်သည်ထိုစဉ်ကာလ၌မြန်မာနိုင်ငံတွင်ပါလီမန်ဒီမိုကရေစီအစိုးရအုပ်ချုပ်နေသည့်ကာလဖြစ်တော်လည်းနိုင်ငံရေးပါတီများ၏အကွဲအပြေးမုန်တိုင်းများလည်းပြင်းထန်နေခြင်းဖြစ်ရာစစ်တပ်သည်ပြည်တွင်းစစ်ကိုအကြောင်းပြု၍နိုင်ငံရေး၌ဩဇာတိတ်ကမကြီးထွားလာခဲ့သည်BEDC ကုန်သွယ်မှုလုပ်ငန်း၊ကျဲငါးဝင်းတင်မောလုပ်ငန်း၊မြောင်းရီပုံနှိပ်တိုက်စသည့်စစ်တပ်ပိုင်းလုပ်ငန်းများဖြင့်ထူထောင်ပြီးတဖြည်းဖြည်းချုပ်ကိုယူလာခြင်းလည်းဖြစ်ကြောင်းဤသို့ဗိုလ်ချုပ်နေဝင်ကောင်းတော်သောအိမ်ဆောင်အစိုးရကဦးနူအားအာဏာပြန်လည်အနှင်း၍မကြမိပါပင်1962ခုနှစ်မတ်လတွင်ဗိုလ်ချုပ်ကြီးနေဝင်ကောင်းဆောင်သောတော်လိုင်းကောင်စီစစ်အစိုးရကအာဏာသိမ်းပိုက်ခဲ့သည်ထိုစဉ်ကာလတွင်ဗိုလ်ချုပ်ကြီးတန်းရွှေသည်ဗေဒီလာစစ်တပ်ဌာနချုပ်၌လ3လခန့်ထောက်လိုင်းရာရှိအဖြစ်တာဝန်ယူခဲ့သည့်ကြောင်းသူ၏ဒီကတာဝန်ကစိတ်တက်စစ်စင်ဤဌာန၌တာဝန်ယူခဲ့ရကြောင်းစိတ်တက်စစ်စင်ဤဌာနဆိုသည်မှာထိုစဉ်ကာလတက်မတော်ရင်ဆိုင်နေရသည့်ကွန်မြူနစ်တပိုများတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့များကိုတံပြန်ဝါဒဖြစ်နိုင်ရန်ဖြစ်ကြောင်းစိတ်တက်စစ်စင်ဤဌာနကိုဗိုလ်မှူးချုပ်အောင်ကြီးနှင့်ဒုတိယဗိုလ်မှူးကြီးဘာတန်းဓမိကတို့ကဦးဆောင်၍1952ခုနှစ်တွင်စတင်ဖွဲ့စည်းခဲ့ကြောင်းနောက်ပိုင်းတွင်ရင်းဌာနသည်ဗိုလ်ချုပ်ကြီးနေဝင်1962ခုနှစ်အာဏာသိမ်းပိုက်မှုကိုတရားဝင်မှန်ကန်မှုဖြစ်ကြောင်းတက်သည့်အချက်လက်များကြံဖန်တင်ပြရန်နှင့်ဝါဒဖြန့်ဌာနဖြစ်ခဲ့သည်အဆိုပါဌာန၌စစ်တပ်အရာရှိ3ဦးနှင့်အယက်သားအရာရှိများဖြင့်ပါဝင်ဖွဲ့စည်းခဲ့သည်ရင်းဖွဲ့သည်ဗိုလ်ချုပ်ကြီးနေဝင်စစ်ဆေးရ၏ညံကြီးရှင် Think Tank အဖွဲ့အယူဆအရာကြောတော်နောက်ခံပတ်မိုးရေးအဖွဲ့လည်းဖြစ်ခဲ့သည်ရင်းဌာနသည်မြမယုဝဒလိထုံးစံဆိုရှယ်လစ်ဝါဒ Mass ဝါဒဗုဒ္ဓဝါဒစသည့်တို့ကိုရောသမမွေသားသည့်သဘောတရားအရာများကိုပြုစုထုတ်ဝေခဲ့ရသည့်ကြောင့်ဖော်ပြထားသည်စိတ်သက်စစ်စင်ရေးရာဌာနကိုဒုတိယဗိုလ်မှူးကြီးဘာတန်းကဦးဆောင်ခဲ့သည်။ရင်းဌာန၌တာဝန်ယူခဲ့ရသူတခြားသူမှာဦးချစ်လိုင်၊ကိုကိုမောင်ကြီးဖြစ်ပြီးသူပြောရသူကတိုင်းရင်းသားလက်နက်ကိုင်အဖွဲ့များကိုတံပြန်နိုင်ရန်ဝါဒဖြန့်ဖို့ရန်နှင့်မတ်စ်ဝါဒနှင့်ဆိုဗီယက်ကွန်မြူနစ်ပါတီတီဆောက်ခဲ့ပုံကိုလေ့လာပြီးမြမဆိုရဲလေးလမ်းစဉ်ကိုအကောင့်ထည့်ဖော်ပေးခဲ့ရသည်ဟုဆိုသည်။ကျန်တဲ့ဦးကစီးပွားရေးကိစ္စများကိုကင်တွယ်ခဲ့ရသည်။ဌာန၏ရာရှိချုပ်ကိုအမေရိကန်သို့ဆေးလွှတ်ပြီးစိတ်သက်စစ်စင်နီးနာများကိုလေ့လာစီးပူးစေခဲ့သည်။1958ခုနှစ်၌ဗိုလ်ချုပ်နေဝင်အားဝန်ကြီးချုပ်ဦးနုကအိမ်ဆောင်အစိုးရဖြင့်အတင်းအကျပ်အာဏာအခင်ရသည့်ကာလ၌ဗိုလ်သန်းရွှေသည်ပညာရေးနှင့်စစ်တပ်စစ်စင်ရေးညွှန်ကြားရေးမှူးချုပ်၌6လခန့်တာဝန်ပေးအပ်ခံရကြောင်းနောက်ပိုင်းတွင်ဗိုလ်သန်းရွှေသည်မြောက်ပိုင်း၌စစ်ဌာနချုပ်သို့ပြောင်းရွှေ့ခဲ့ရသည်ထိုစဉ်ကာလမင်္ဂလာလုံ၌ဗိုလ်သန်းရွှေရှိနေစဉ်စစ်တပ်စစ်စင်ရေးဌာန၌တင်းနှက်တက်နေခြင်းသို့မဟုတ်ရင်းဌာန၌တာဝန်အနှင်းခံရခြင်းစသည်တို့ကိုတဲကွဲစွာမတိခဲ့ကြောင်းအချို့ကလည်းစိတ်သက်စစ်စင်ဌာန၌တထောက်ဗိုလ်ကြီးဖြစ်သာတာဝန်ယူရခြင်းဖြစ်ကြောင်းနောက်ပိုင်းမှသာစိတ်သက်စစ်စင်တင်နှံများကိုတက်ခဲ့သည်ဟုဆိုသည်မြမအရေးလိလာသုံးသပ်နေသောနိုင်ငံသားတို့၏အဆိုအရဗိုလ်သန်းရွှေသည်ဦးချစ်လိုင်၏တပည့်အဖြစ်ထိုစဉ်ကတင်နှံတက်ဖွယ်ရှိသည်ဟုခန့်မှန်းပြောဆိုခဲ့သည်ထိုကာလ၌မဆာလာပါတီထိပ်ပိုင်းကောင်းဆောင်တော်တော်များများကဦးချစ်လိုင်၏နိုင်ငံရေးပူဇော်ရများနှင့်ကင်းခဲ့ရသူအတော်နေပါကြောင်းဦးချစ်လိုင်သည်လက်ဝဲယူဝါဒတိတ်ညွတ်သူဖြစ်ပြီးဦးနေဝင်းအာနာသိမ့်ပိုက်ပြီးနောက်လန်းစင်ပါတီဝါဒသဘောတရားဖြစ်သောလူနှင့်ပဝင်းရှင်တို့၏အညမညသဘောတရားစာတမ်းကိုရေးသားခဲ့သူလည်းဖြစ်သည်ဘုဒ္ဓရှင်မြဝိုင်း၌စေတနာကျုပ်စေတဆစ်စင်၏ဌာန၌တာဝန်ယူစဉ်ကသူ့ထက်ရရှိတက်မှုမှာနောင်တွင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NRD ဥက္ကဋ္ဌဗိုလ်မှူးချုပ်အောင်ရွှေပင်ဖြစ်သည်ထို့နောက်ဗိုလ်မှူးချုပ်အောင်ရွှေနေရာသို့ဗိုလ်ချုပ်ဆန်းယူကဆက်ခံခဲ့သည်ဘုဒ္ဓရှင်သည်ဗိုလ်ချုပ်ဆန်းယူလက်အောက်သို့တာဝန်ထမ်းဆောင်၍အမှတ်၁နယ်လက်စေတဆစ်စင်၏တက်မှုဖြစ်မန္တလေး၌တာဝန်ပေးရခံရသည်1962ခုနှစ်တော်လိုင်းကောင်စီအာဏာသိမ်းပိုက်ခြင်းကဗိုလ်သန်းရွှေသည်မန္တလေးမြို့၌ပင်ရှိနေခဲ့သည်
တော်လိုင်းကောင်စီစစ်အာဏာသိမ်းပြီးတိခါစိတ်သက်စစ်ဆေးဌာနကရက်သားရရှိဦးစောဦးသည်ပြန်ကြားရေးဝန်ကြီးဖြစ်လာခဲ့သည်ထို့နောက်1963ခုနှစ်မင်္ဂလာတော်၌ဘဟုနိုင်ငံရေးသိပ္ပံတက္ကသိုလ်ဖွင့်လှစ်သောအခါဗိုလ်တန်းရွှေသည်အဆိုပါကျောင်း၌တာဝန်ချခြင်းခံရသည်စစ်တီများအားမြန်မာဆိုရှယ်လစ်လမ်းကျပါတီနှင့်ဆက်ဆက်သောတမိုင်းဆိုင်ရာများကိုတင် जा ပို့ချခဲ့သည်ဤသို့ပြင်ဗိုလ်တန်းရွှေသည်စိတ်သက်စစ်စင်ရေးပြည်ပါကိုကောင်းစွာအသုံးချတတ်ကလေးသည်သူသည်ကောက်ကျစ်၍လိမ္မာပါနှက်ကသူတင်ခဲ့သောမြန်မာတမိုင်းကိုသူကိုယ်တိုင်ပြန်ယုံကြည်နေသူဖြစ်သည်တမိုင်းကိုရှုမြင်ပုံကအစလွဲမှကမိမိဘာသာအထိပ္ပယ်ဖွင့်ဆိုထားသည့်ပုံဖြတ်ထားသောတမိုင်းကိုတသက်လုံးဆွဲမြဲယုံကြည်၍ကြီးပင်းလာခဲ့သည်ဟုလည်းဆိုကြသည်အခန်းကျောင်းစစ်တပ်၌အဆင့်ဆင့်ယာရုတက်လာပုံဗိုလ်ချုပ်တန်းရွှေသည်မာဆာလာခေဘုံနိုင်ငံရေးသိပ္ပံတက္ကသိုလ်၌ပထမပိုင်းတွင်ဝါရသဘောတရားရေးရာနှင့်နောက်ပိုင်းတွင်တမိုင်းဘာသာရပ်ကိုသင်ကြားဖော်ပြနေတော်လဲသူသည်ပညာတတ်တဦးမဟုတ်ခဲ့ဟုစာရေးဆရာရောဂျာစ်ကသူ့စာအုပ်တွင်ဖော်ပြထားသည်ထို့နောက်ဗိုလ်တန်းရွှေသည်စစ်တပ်သို့ပြန်သွားခဲ့သည်1966မှ69ခုနှစ်ကြားတွင်ဗိုလ်တန်းရွှေဘယ်နေရာ၌တာဝန်ယူခဲ့သည်ကိုရှင်းရှင်းလင်းလင်းမသိခဲ့ဟုဆိုသည်စေဆိုးရထုတ်ပြန်သည့်သူကိုရေးရာဇဝင်၌ချင်းမြတ်တရင်တရားတင်၌တက်ထောက်ရှုပ်တောင်းဝင်ယူခဲ့ကြောင်းဖော်ပြထားသည်ထိုစဉ်ကာလမြန်မာစစ်တပ်သည်တောင်းကျမ်းသူလင်းနေရေးအတွက်ဖြက်လေးဖြက်စစ်စင်ရေးကိုကျင့်သုံးနေခြင်းဖြစ်သည်တပုံတပ်ဖွဲ့များကိုထောက်ပံ့မှုရိတ်ခါလက်နက်လူသူဖြတ်တောက်နိုင်ရန်အတွက်ကျင့်သုံးခဲ့သည့်နိဏဖြစ်ပြီးလူခွင့်ရေးအကြီးအကျယ်ချိုးဖောက်မှုများလည်းဖြစ်ပေါ်ခဲ့ကြောင်းထို့သောဗိုလ်တန်းရွှေသည်ထိုစဉ်ကတက်ထောက်ရာထူးသာတောင်းဝင်ယူခဲ့ရသူမို့စစ်စင်ရေးတောင်းဝင်များနှင့်တိုင်းရိုက်ပတ်သက်ခဲ့ကိုလည်းယူဆနိုင်ကြောင်းသူသည်မြန်မာနိုင်ငံအောက်ပိုင်းဒေသ ARV တိုင်းနိုင်ငံသားတာဝန်ထမ်းဆောင်ခဲ့ရသည်နောက်ပိုင်းတွင်ဗိုလ်တန်းရွှေသည်ဘကဘခေါ်မာဖီကွန်မြူနစ်ပါတီတပ်များကိုတိုက်ခိုက်ရသည့်တိုက်ပွဲများ၌ပါဝင်ခဲ့ပြီးပုံမှုအဆင့်ဖြင့်ချေမြတက်မခွန်ခွန်၌တာဝန်ချထားခြင်းခံခဲ့ရသည်တက်မခွန်ခွန်သည်မြန်မာနိုင်ငံ၌ပထမအဦးဆုံးစတင်ဖွဲ့စည်းခဲ့သောချေမြန်တက်မဖြစ်ပြီးအမေရိကန်ပြည်ထောင်စုချေမြန်တက်တောင်ပေါ်တပ်များကဲ့သို့အဝေးထိန်းထိုးစစ်လုပ်ရန်ရည်ရွယ်ချက်ဖြင့်ဖွဲ့စည်းခဲ့ခြင်းဖြစ်ကြောင်းသူတို့သည်ဒေသခံတိုင်းစစ်ဌာနချုပ်၏အမိန့်ကိုယူကြမလို့ပဲစီယုံချုပ်ကတိုက်ရိုက်ကုတ်ကဲမှုကိုသာနာခံရကြောင်းထိုစဉ်ကာလမူတန်းရွှေ၏ထူးချွန်ပြောင်ပြောင်သည့်စွမ်းရည်သုံးရက်နှင့်စစ်ရေးစစ်သွေးများကိုမမြင်ခဲ့ရဟုဆိုသည်သို့တော်လည်းရှီရန်နှင့်ဌာနချုပ်အလဲအလဲသဘောတာဝန်ပေးသည့်ကြားမှာပင်သူသည်တဖြည်းဖြည်းရာထူးတက်လာခဲ့သည်1969ခုနှစ်ဇန်နဝါရီတွင်စီယုံချုပ်၌ဦးသည်ရာရှိအစ်စ်နှင့်ဖြစ်တာဝန်ယူခဲ့ရသည်သူ၏အဓိကတာဝန်မှာနေစဉ်စစ်စင်၏ဖြစ်ပေါ်တိုးတက်မှုများကိုသုံးသက်တင်ပြရခြင်းပင်ဖြစ်သည်ထိုစဉ်ကသူ့အထက်လူကြီးမှာပထမပိုင်းတွင်ဗိုလ်ချုပ်ကြီးနေဝင်ဖြစ်ပြီးနောက်ပိုင်းတွင်ဗိုလ်ချုပ်ဆန်းယုနှင့်ဆုံးခဲ့သည်မန္တလေး၌တာဝန်ထမ်းဆောင်ခြင်းကဗိုလ်တန်းရွှေသည်ဗိုလ်ချုပ်ဆန်းယုလက်အောက်၌သာထမ်းရွက်ခဲ့ရသည်ယင်းနောက်1982ခုနှစ်မှ1985ခုနှစ်တွင်တမရှိရှိ၌တာဝန်ထမ်းဆောင်ခဲ့ရပြီးမြမပြည်ကွန်မြူနစ်ပါတီတပ်များကိုတိုက်ခိုက်ရန်ရှမ်းပြည်နယ်၌တာဝန်ကျခဲ့သည်တမရှိရှိသည်မကွေးမြို့၌အခြေစိုက်ထားသော်လည်းရှီရန်တမယုံသည်ရှမ်းပြည်နယ်ကုတ်ခံပိုင်း၌ရှိသည်ထိုစဉ်ကဗိုလ်တန်းရွှေသည်တရေးမှုဖြင့်တာဝန်ယူနေရခြင်းဖြစ်သည်သူထက်ရရှိမှာတမရှိရှိ၌ဒုတမမှုမှတမှုဖြစ်လာသူဗိုလ်မှူးကြီးအေးကိုဖြစ်သည်ဦးအေးကိုနှင့်ရင်းနှီးမှုသည်နောက်ပိုင်းတွင်ဗိုလ်တန်းရွှေအတွက်ဘဝတလံဖြောင်ပြူးခဲ့သည်ဟုဆိုရပါမည်နောက်ပိုင်းတွင်ဗိုလ်ချုပ်ကြီးသူရကျော်ထင်းကာဝေးဦးသိချုပ်ဖြစ်လာသောအခါဗိုလ်ချုပ်အေးကိုသည်ဒုတိယစီဦးစီးရရှိချုပ်ဖြစ်လာခဲ့သည်ဤသို့ဖြင့်ဒုတိယစီဦးစီးရရှိဗိုလ်မှူးချုပ်အေးကို၏ထောက်ခံချက်ဖြင့်1982ခုနှစ်စက်တင်ဘာလတွင်ဗိုလ်မှူးတန်းရွှေမှဒုတိယဗိုလ်မှူးကြီးတန်းရွှေဖြစ်လာခဲ့သည်ဒုတိယဗိုလ်မှူးကြီးတန်းရွှေသည်ရှမ်းပြည်နယ်၌လေးနှစ်ကြာတာဝန်ယူခဲ့ပြီးနောက်စေယုံကျုပ်သို့စေအိုးစီးပထမတန်းရာထူးဖြင့်ပြန်လည်ရောက်ရှိသွားပြန်သည်ဗိုလ်တန်းရွှေသည်စေယုံကျုပ်၌စစ်စင်ရေးဌာနတာဝန်ထမ်းဆောင်ခြင်းကအထူးအထက်ရရှိမှတပ်မတော်ကောင်ဝေးဦးစီးချုပ်နောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌယခု NLD တဘာပတိအဖွဲ့နာယကဗိုလ်ချုပ်ကြီးသူရတင်ဦးဖြစ်သည်ဗိုလ်ချုပ်ကြီးတင်ဦးဤစစ်စင်ရေးစီမံချက်ကိုဗိုလ်တန်းရွှေသည်သူ့ထက်အရာရှိဗိုလ်မှူးကြီးမမောင်နှင့်ပူးရဲတာဝန်ယူအကောင့်ထေပေါ်ပေးခဲ့ကြရသည်ထို့နောက်ဗိုလ်တန်းရွှေသည်1989ခုနှစ်တွင်ရာထူးတိုးမြင့်ခံရပြီးနောက်စီယုံကျုံမှရှီရန်သို့ဆေးလုခံခဲ့ရပြန်သည်ထိုစဉ်ကသူသည်တက်မရှိရှိဤယာယီတက်မမှုစစ်ဗျူဟာမှုတာဝန်ယူခဲ့ရသည်တရင်တစ်ခု၌စစ်တင်အင်အား900ကျော်ရှိရာလူ8000ခန့်ကိုအုပ်ချုပ်ရသည့်တာဝန်ပင်ဖြစ်သည်သူသည်စီယုံကျုံ၌တာဝန်ထမ်းဆောင်နေစဉ်အတွင်းမြန်မာနိုင်ငံ၌ဖြစ်ပွားခဲ့သောအရေးကြီးသည့်ရေးတော်ဝန်ကြီးများကိုဖျက်ဆီးခဲ့ရသည်1990ပြည့်နှစ်ကျော်တွင်ဖြစ်ပွားခဲ့သောကျောင်းသားအရေးခင်းအလုသမားဆန္ဒပြပွဲ1986မိုင်းရပြည့်အရေးခင်းမိုင်းရပြည့်အရေးကောင်းဆောင်စလိုင်းတင်မောင်ဦးမှာ1986ခုနှစ်ဇွန်လ6ရက်နေ့တွင်ကြိုးပေးခံခဲ့ရသည်ဗိုလ်ကြီးအောင်ကျော်မြင့်ကစစ်တပ်ရရှိချုပ်ကိုစီယုံ၍
ပါတီဥက္ကဋ္ဌဦးနေဝင်အားလှုပ်ကြံအာဏာသိမ်းရန်ကြံစည်မှုတို့ပင်ဖြစ်သည်ဘူကြီးအောင်ကျော်မြင့်သည်လည်းနိုင်ငံတော်လှုပ်ကြံမှုဖြင့်1988ခုနှစ်မေလ22ရက်နေ့တွင်ကြိုးပေးခံခဲ့ရသည်သို့ကလို့အရှုပ်ထွေးကြကပင်သူသည်ဘဝတက်လန်းကိုရှာဖွေခဲ့သည်ထို့နောက်1983ခုနှစ်တွင်ဗိုလ်တန်းရွှေသည်အနောက်တောင်တိုင်းစစ်ဌာနချုပ်၏တိုင်းမှုဖြစ်လာခဲ့သည်နောက်တောင်တိုင်းစစ်ဌာနချုပ်သည်အေရီတိုင်းပသိမ်မြို့၌ရှိ၍နိုင်ငံ၏အချက်အချာဒေသတစ်ခုဖြစ်သည်ဘုံမချုပ်တန်းရွှေသည်အဆိုပါတိုင်း၌အသက်ငယ်ဆုံးစတိုင်းမှုဖြစ်လာခဲ့သည်တိုင်းမှုဘဝ၌သူ့ကြောင့်တည်သူများကသူသည်လူအေးတယောက်ဖြစ်ပြီးအရက်ဆေးလေးမတော့စားတတ်တော့လဲကုန်းစားတတ်သည်ဟုဆိုသည်မန်မာနထောင်သွားမှုမရှိသူသားသမီးများကိုပင်စစ်တပ်ကထရက်ကားဖြင့်သာကြောင်းတက်စေသည်လူပေါင်းဆက်၍မြေသူနှင့်မဆိုရင်းနှီးခင်မင်လွယ်သည်သူကိုမြေသူမဆိုအချိန်မြွေးတုံ့ဆွန်၍အခက်ခဲကိုတင်ပြနိုင်သည်ဟုဆိုသည်သူဒီစစ်သားကောင်းဖျားဒီကိုဂုံယူနေသူဖြစ်ပြီးစစ်တပ်နဲ့မြမဆိုရှယ်လစ်လမ်းညံပါတီညွှန်ကြားချက်ကိုလေးလေးဆဆလိုက်နာသလိုတက်တွင်းဖွံ့ဖြိုးရေးလုပ်ငန်းများကိုလည်းစိတ်ဝင်စားသူဖြစ်ကြောင်းဖော်ပြထားသည်ဤအခန်း၌ရော်ဂျာကယခုအခါဗိုလ်ချုပ်ဦးကြီးတန်းရွှေ၏လောက်ကင်ဆောင်ရွက်မှုသည်အရင်နှစ်အခြားစီဖြစ်သောကနိုင်ငံတကာကမြန်မာနိုင်ငံတွင်ဖြစ်ပေါ်နေသောလူသားမျိုးနွယ်တရေလုံးပေါ်စန့်ကျင်နေသည့်ရာဇဝတ်ပြုမှုများစစ်ရာဇဝတ်ပြုမှုများအတွက်အဓိကတာဝန်ရှိသည့်စစ်ရာဇဝတ်ကောင်စုဖြင့်စွပ်စွဲပြောဆိုနေသည်ကိုသူကြားသည့်နေရာကြောင့်အဖဲကြောင့်ဒီလိုပြောင်းလဲသွားသည်ဟုစူးစမ်းကြည့်အားသူနှင့်ယင်းသူများပြန်ပြောင်းပြပြသည်မှာအာနာသည်လူကိုပြောင်းလဲစေတတ်သည်အကျွင့်မဲ့အာနာသည်လူကိုပုံပုံပျက်စီးပြောင်းလဲစေသည့်အကြောင်းဟု၍သုံးသပ်ကြကြောင်းဖော်ပြထားပေသည်ခန်းခွန်ဗိုလ်တန်းရွှေရာထူးတက်လာရာနောက်ခံနိုင်ငံရေးအခြေအနေရခိုင်ခန်းမြ၌ဗိုလ်ချုပ်ကြီးတန်းရွှေသည်အရက်ဒီစာမတော့စိတ်လိမ့်မတော့မမာနထောင်လောက်မှုမရှိလူပေါင်းဆန်ကြောင်းတင်ပြခဲ့သည်ဤကဲ့သို့အချိန်မှယခုအခါအာဏာရှင်ကြီးပြောင်းလဲသွားခဲ့ရမှုသည်အာဏာကြောင့်အကျွင့်မဲ့အာဏာကြောင့်လူကိုပုံပုံဖျက်ဆီးစေသည့်အကြောင်းသူ့ဘော်တုံးသက်ချက်များကိုတင်ပြခဲ့ပြီးဖြစ်သည်သူသည်စစ်တပ်တွင်တာဝန်ရှင်ကကြုံတွေ့ခဲ့ရသည့်နိုင်ငံရေးအခြေအနေအခြားကောင်းဆောင်များ၏အတက်အကျပေါ်၌လည်းသင်ခန်းစာယူ၍မိမိဆက်လက်ရှင်သန်ရေးအတွက်ရုန်းကန်ကြိုးပမ်းမှုများကိုတွေ့ခဲ့ရပေသည်တခါကဗိုလ်ချုပ်ကြီးတန်းရွှေသည်တပ်မတော်စီရေးပြခွင့်၌နှုတ်ဆက်နေစဉ်အတွင်းသူလက်မြောက်နေသည်ကိုဓားပုံဆရာတို့ကအမှတ်မထင်ရိုက်ကူးခဲ့ရာလဝါပြင်၌လက္ခဏာအရေးကြောင်းများသည့်အခြားသူများနှင့်မတူဘဲကွဲပြားနေသည်ကိုတွေ့ရသည်တမန်လူအများစုမှာလက္ခဏာအရေးကြောင်း၃ခုသာရှိသော်လည်းဗုဒ္ဓကြီးတန်းရွှေသည်နှစ်ကြောင်းတည်းသာရှိသောကြောင့်ဘမာများကလက်ပြက်ကြီးဟုခေါ်သောလက်မျိုးဖြစ်ကြောင်းအဆိုပါလက်ပိုင်ရှင်သည်တနာကျင်နာမှုနေပါ၍ရက်ဆက်ကြံ့ကြုတ်တတ်သည်ဟုအယူဆရှိခဲ့ကြသည်ဗုဒ္ဓတန်းရွှေထူးခြားသောအရေးချင်းမှာအခြားသူများအမြင်၌အစိတ်မရှိသည့်ရေမွေကဲ့သို့နေတတ်မှုတွင်ဖြစ်သည်ဟုစာရေးဆရာရော်ဂျာကသုံးသပ်တင်ပြထားသည်မိတို့ပင်ဆိုသေးကမူသူဖြတ်တန်းခဲ့သည့်နောက်ခံဖြစ်ရများကိုသုံးသက်ကြည့်ပါကဗိုလ်တန်းရွှေသည်စီရင်၌ထူးချွန်ခဲ့သူတော့မဟုတ်ခဲ့ချေသူနှင့်လောက်ကန်ခဲ့သောခစ်ပြန်ရာရှိချို့ဤပြောဆိုချက်ရသူသည်အမြဲတမ်း yes man ခေါ်အထက်ရာရှိအကြိုက်လှုပ်ဆောင်တတ်သောပုပ်တင်ညိုလိုလူမျိုးဖြစ်သည်ဟုဆိုကြသည်ထို့အပြင်စီယုံကျုံ၌တာဝန်ထမ်းဆောင်နေစဉ်ကာလကသူနှင့်ထိတွေ့ခဲ့ဖူးသည့်ထိပ်ပိုင်းကောင်းဆောင်များကသူ၏အလိုက်တမှုကြောင့်သူ့ဘဝတက်လန်းချုံးမိခဲ့ကြောင်းသူနှင့်အတူလောက်ကန်ခဲ့ဖူးသည့်တက်မရှိရှိဒုတက်မမှုဘုံမှုရုပ်အေကိုသည်ယာရုတက်လာသည်နှင့်အမျှရေမြင့်နှင့်ကြာတင့်ဆိုသလိုသူလည်းယာရုတက်ခဲ့ကြောင်းစီယုံကျုံ၌စီဦးစီမှုပထမတန်းတာဝန်ထမ်းဆောင်နေရာမှများမကြာမီအတွင်းသူသည်တက်မရှိရှိတက်မမှုဖြစ်လာခဲ့ကြောင်းသူတက်မမှုတာဝန်ထမ်းဆောင်နေစဉ်ကာလ၌နိုင်ငံရေးမတည်ငြိမ်မှုများမြောက်များစွာကြုံတွေ့ခဲ့ရသည်ပြည်သူပိုင်တိမ့်ပိုက်မှုကြောင့်လူထုတရလုံးစီးပွားရေးကြက်တဲလာခဲ့ကနောက်ဆုံး1984ခုနှစ်တွင်ကျောင်းသားအလို့သမားအရေးခင်မိုင်းရပြည့်အရေးခင်ဦးတန်းဇာပတဆန္ဒပြမှုဗိုလ်ကြီးအောင်ကျော်မြင့်နိုင်ငံတော်လှုပ်ရှားမှုစသည်များဇက်တိုက်ဆိုသလိုဖြစ်ပွားသွားခဲ့သည်စီယုံကျုံ၌ဗိုလ်တန်းရွှေတာဝန်ယူစဉ်ကာလ၌သူ့အထက်ရာရှိမှနောင်တွင်မြို့သားဒီမိုကရေစီအဖွဲ့ချုပ်ဒိုခရဖြစ်ခဲ့သူဗိုလ်ချုပ်ကြီးသူရတင်ဦးဖြစ်သည်ဗိုလ်ချုပ်ကြီးတင်ဦးကိုရဲဘော်စစ်သည်များသာမကပြည်သူတရလုံးကပါလေးစားချစ်ခင်အားကိုးခဲ့ကြသည်ဦးတင်ဦးသည်ပြည်တွင်ပြောင်းလဲလှုပ်လှုပ်သူလည်းဖြစ်သည်ကျောင်းသားဆန္ဒပြပွဲများ၌ဆန္ဒပြသမားများကနေဝင်စမ်းယူလိုမရှိအော်ကြတော်လဲဗိုလ်ချုပ်ကြီးတင်ဦးကိုမူအားပေးထောက်ခံခဲ့ကြသည်စစ်တပ်ထိပ်သီးခေါင်းမာခိုင်းသားများကဗိုလ်ချုပ်ကြီးတင်ဦး၏အဆိုပြုချက်များကိုအများအပြားပယ်ချခံခဲ့ရကြောင်းလူထုကြီးကကြားသိနေခဲ့သည်ဤကဲ့သို့လူထုချစ်မြတ်နိုးသောသူရဲကောင်းမျိုးကိုဗိုလ်ချုပ်နေဝင်းကမလိုလားပေသူအာဏာကိုချင်းချောက်နိုင်သည်ဟုထင်မြင်ခဲ့သည်ထို့ကြောင့်ပင်တိတ်မကြမီမှာပင်ဗိုလ်ချုပ်ကြီးသူရတင်ဦးကိုလက်စားမှုဖြင့်ဆွဆွေ၍ဖယ်ရှားခဲ့သည်နောက်ထပ်ဩဇာတက်လာသူထောက်လိုင်းအေးတန်မှုနာမည်တူဗိုလ်မှုချုပ်တင်ဦးမြန်မာပြည်တည်တဲ့1989ခုနှစ်တွင်ဖယ်ရှားခံခဲ့ရသည်1986ခုနှစ်တွင်စစ်တပ်တွင်း၌ဗိုလ်ကြီးအောင်ကျော်မြင့်ကောင်းဆောင်သောအရာရှိငယ်များကအာဏာရှင်ဦးနေဝင်းနှင့်အပေါင်းအဖော်များကိုလှုပ်ကြံတက်ဖြတ်၍အာဏာသိမ်းရန်
ကြံစီမှုတစ်ခုဖြစ်ပွားခဲ့သည်သို့သောလောက်ကြံမြင့်သတင်းပေါက်ကြားသောသဖြင့်ကြံစီသူများဖမ်းဆီးခံခဲ့ရသည်စစ်တပ်ရာရှိအများပြားသည်လည်းယာတို့မှဖေရှားခင်းခံခဲ့ရသည်ဗိုလ်ကြီးအောင်ကျော်မြင့်သည်1988ခုနှစ်မေလ21ရက်နေ့တွင်ကျိုးတံပေးခံခဲ့ရသည်သူသည်ထိုချိန်ကနိုင်ငံတော်လောက်ကြံမှုအစီအစဉ်ကိုဗိုလ်တန်းရှိအားဖွင့်ရတိုင်ပင်ခဲ့ခြင်းမရှိခဲ့ကြအကြောင်းမှာဗိုလ်တန်းရွှေသည်ခတ်ထုံထုံလူတခုခုပြောဆိုတိုင်းမလင်းလဲအထက်ရာရှိကိုပထမဆုံးပြည့်၍သတင်းပေးလေးရှိသည်ဟုဆိုသည်တဖန်ဗိုလ်တန်းရွှေစေယုံကျုံ၌တာဝန်ထမ်းဆောင်နေစဉ်အတွင်းအရှေ့ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်မှုချုပ်ထွန်းဤကိုယာတို့မှဖယ်ရှားပြစ်ပေးခဲ့သည်ကိုကြုံတွေ့ခဲ့ရသည်ဗိုလ်ချုပ်ထွန်းဤကိုနပိုလီယံဟုနာမည်ပြောင်ပေးထားပြီးစစ်ရေးထက်မြက်သူတစ်ဦးဖြစ်သည်ဗိုလ်ချုပ်ထွန်းဤသည်ဒေသပါတီဆွေးနွေးပွဲမှတ်တမ်းတစ်ခုတင်ပြရန်ပြက်ကွက်မှုဖြင့်ယာတို့မှဖယ်ရှားခံရသည်ဟုစွပ်စွဲထားတော်လဲအမှန်မှာပါတီဥက္ကဋ္ဌကြီးဥနေဝင်းဤမဆလာလမ်းစဉ်ပေါ်ဝေဖန်ခဲ့မှုကြောင့်ဖေရှားခြင်းခံရခြင်းဖြစ်သည်ထို့ပြင်1989ခုနှစ်စတုဒ္ဒအချိန်ပါတီညီလာခံ၌ပါတီခေါင်းဆောင်အချုပ်ကနိုင်ငံရေးစီးပွားရေးအခြေအနေများနှင့်ပတ်သက်၍မကျေနပ်မှုကြောင့်ဥနေဝင်းကိုဆန္ဒမဲဖြင့်ဖေရှားရန်ကြိုးပမ်းခဲ့ကြသည်ဥနေဝင်းကရေးပေါ်ပါတီညီလာခံကိုပြန်ခေါ်၍သူအားမဲဖြင့်ဖြုတ်ချမိပါတီခေါင်းဆောင်များကိုပါတီတွင်တန့်စီရေးဥစုကဖြုတ်ချဖေရှားခဲ့လေသည်ထိုတွင်ကဥနေဝင်း၏လူယုံတို့ဖြစ်သောဗိုလ်ချုပ်တန်းရွှေသည်နိုင်ငံရေးအရှုပ်ထွေးဖြစ်ပွားနေစမှာပင်လမ်းစဉ်ပါတီ၏ဘိုးကော်မတီဝင်ဖြစ်လာခဲ့လေသည်သူသည်ဥနေဝင်း၏၎င်းပေါ်တည်ဆောက်ရှိသူများကိုသာနေရာပေးသည့်လုံနီးလိုဟန်များအတိုက်ခံပြိုင်ပွဲများအားအကျဉ်းနာကင်းစွာချိန်မုံဖြိုခွင်းပုံစသည့်အာဏာရှင်၏သဘောတကံများကိုလည်းသင်ခန်းစာယူကာနောက်တွင်မိမိအာဏာတည်မြဲရေးအတွက်အတုခိုးကျင့်သုံးခဲ့သည်ဟုရေးသားထားသည်အခန်းရှိ1988ကာလတဝိုက်ဗိုလ်ချုပ်တန်းရွှေဖြစ်တန်းခဲ့ရပုံ1983ခုနှစ်၌ဗိုလ်ချုပ်တန်းရွှေသည်အနောက်တောင်တိုင်းစစ်ဌာနချုပ်တိုင်းမှုဖြစ်လာခြင်းကအသက်50ခန့်သာရှိသေးသည်တိုင်းမှုဖြစ်ခင်တမ8တမမှုတာဝန်ယူခြင်းကပင်သူသည်မဆာလာပါတီ၏ဘိုးကော်မတီဝင်တစ်ဦးဖြစ်နေခဲ့သည်ထိုစဉ်ကသူနှင့်အတူအလုပ်လုပ်ကံခဲ့ကြသူများမှဗိုလ်တန်းရွှေသည်စစ်သားတယောက်ဖြစ်ရသည်ကိုဂုဏ်ယူ၍မဆာလာပါတီကိုအကျွမ်းမဲ့ယုံကြည်နေသူဖြစ်ကြောင်းထိုစဉ်ကာလအေရာယူတိုင်းအတွင်းလန်ဒရာဆော့လိုရင်လုပ်ငန်းများကိုအထူးစိတ်ဝင်စားခဲ့ပြီးမိန်ကုန်းတခါပြောလင်နှစ်နာရီခန့်ကြာအောင်လေကျော်ရှိပြောတတ်တော့လေလက်ရှိနိုင်ငံရေးအခြေအနေနဲ့အနာဂတ်ကာလ၌မြည်တို့ပြုပြင်ဆောင်ရွက်လင်ကောင်းမည်ကိုတခါမှမပြောဆိုခဲ့ကြောင်းသူသည်ဘာသာရေးကိုလေးလေးနက်နက်ကိုးကွယ်ယုံကြည်တော်လဲသူ၏လှုပ်ဆောင်ချက်များကိုနှက်ဗီရင်နှက်ခတ်များတွက်ချက်၍လှုပ်ဆောင်ခဲ့မှုများမတွေ့ရကြောင်းပြောဆိုကြသည်သို့သောယခုအခါအရင်ကနှီးဆက်သူများပြောဆိုသူများနှင့်ဆန့်ကျင်ဘက်များသာဖြစ်နေကြောင်းရော်ဂျာသုံးသက်တင်ပြထားသည်ယခုခါဗိုလ်ချုပ်တန်းရွှေ၏လောက်ကင်ဆောင်ရွက်မှုမှန်သမျှဗီရင်နက်ခတ်ဘိုးတော်အခါဘေးဆရာများ၏ကြံများကိုဥစွာရယူပြီးမှဆောင်ရွက်နေသလိုလူသူအများရှိ၌လည်းမိန်ကုန်းပြောကြားခဲ့သည်တိုင်းပြည်လူတို့ကိုပင်နာအဖအဖွဲ့ဥက္ကဋ္ဌနေဖြင့်ပင်နိုင်ငံတော်အခြေပြုမိန်ကုန်းပြောကြားသည်ဟု၍မရှိယခင် AI တိုင်းဖွံ့ဖြိုးတိုးတက်ရေးကိုစိတ်အားထက်သန်ခဲ့သောဗိုလ်တန်းရွှေသည်ရင်းတိုင်း၌နာဂိတ်မုံတိုင်းကြုံရခြင်းကလူအမျိုးအများတည်ကြည်ပျက်စီးနေသည်ကိုပင်မျက်နှာလွဲခဲပြည့်လုတ်ခဲ့သည်ဟုဆိုသည်အာနာကြောင့်ဗိုလ်ချုပ်တန်းရွှေစိတ်ထားပြောင်းသွားခဲ့လေသလားဟု၍စာရေးဆရာဒေါ်ဂျာကမေးခွန်းထုတ်ထားသည်1988ခုနှစ်လူထုအုံကြွမှုကြီးဖြစ်ပွားလာချိန်တွင်88ဒီမိုကရေစီရေတော်ပုံကြီးကိုဖြိုခွင်းချေမှုရန်စစ်စင်ရေးကိစ္စများကိုတာဝန်ယူရသည့်ပုဂ္ဂိုလ်များ၌ဗိုလ်ချုပ်တန်းရွှေသည်အဓိကနေရာကပါဝင်လာခဲ့သည်88ရေတော်ပုံ၏မိဘအဖြစ်အစပြုခဲ့သော1988မတ်လ၌ဖြစ်ပွားခဲ့သည့်ရန်ကုန်စစ်မှုတပ်ကတော်ဆန္ဒပြပွဲနှင့်အိန္ဒိယကံဆောင်တံတားပြိုအနီးကစစ်တပ်ကဖြိုခွင်းခဲ့မှုလို့ရသည်လေလွန်စွာရက်ဆက်ကြံ့ကြုံခဲ့ကြောင်းတေဂျီဒံရန်ရသူပေါင်းတောင်းကနန်းခန့်ထိရှိခဲ့ကြောင်းတေဂျီဒံရန်ရသူအီအတွက်ကိုအတိအကျမသိရတော့လေကျောင်းသားများအားရက်ဆက်စွာပြစ်ခတ်တပ်ဖြတ်မှု၌ထိုစဉ်ကကာဝေးဝင်ကြီးနှင့်ဒုတိယကာဝေးဦးစီးချုပ်တာဝန်ကိုယူထားသောဗိုလ်ချုပ်တန်းရွှေသည်ထိုကိစ္စများအတွက်လက်သေးတရားခံတူဖြစ်သည်မှာငင်းမရဟုဆိုသည်အမှန်စစ်စစ်1988စက်တင်ဘာလ18ရက်နေ့အာဏာသိမ်းမှုသည်လေဦးနေဝင်းဤမိစိမ်းပြမှုကြောင့်ဟုအများကယုံကြည်ထားခဲ့ကြသည်အာနာသိန်းဤကာလ၌အာနာရှင်ဟောင်းဦးနေဝင်းကကာဝေးဦးစီးချုပ်ဗိုလ်ချုပ်ကြီးစောမောင်နှင့်စစ်ထောင်လိုင်းရေးမှူးချုပ်ဗိုလ်မှူးကြီးခင်ညွန့်ကိုသာအဓိကဦးဆောင်စေ၍ဗိုလ်ချုပ်တန်းရွှေကိုတာမန်ဝန်အဖွဲ့ဝင်အဖြစ်သာထားရှိခဲ့သည်ထို့သောဗိုလ်ခင်ညွန့်သည်တပ်ပိုင်းဆိုင်ရာ၌တိုင်းမှုတက်မှမှုအဖြစ်ဦးဆောင်ခဲ့မှုသူမဟုတ်သောကြောင့်စစ်တပ်၏အဓိကထိပ်တန်းနေရာကိုရယူ၍မဖြစ်နိုင်သောကြောင့်နောက်ပိုင်းတွင်ဗိုလ်ချုပ်တန်းရွှေကိုနဝတ္တ၏ဒုတိယဥက္ကဋ္ဌနေရာပြေးခဲ့ကြသည်နဝတ္တအာနာသိန်းစစ်ကောင်စီကိုဗိုလ်ချုပ်မှုကြီးစောမောင်ကလုံးဝထိရောက်ထားခြင်းမို့ရသည်စစ်စိုးရအတွင်းမှသတင်းများအရဆိုလျှင်ဗိုလ်ချုပ်တန်းရွှေသည်နိုင်ငံရေးဆန်သည့်တာဝန်မျိုးကိုယူခြင်းတော်လဲထိုစဉ်က၎င်း၏တောင်းဆိုမှုကိုပယ်ချခံခဲ့ကြသည်ဟုဆိုသည်ယင်းနောက်1990ခုနှစ်မေလ၌ကျင်းပခဲ့သည့်ပါတီစုံထွေထွေရွေးကောက်ပွဲ၌
ဒေါ်အောင်ဆန်းစုကြည်ဦးဆောင်သောအမျိုးသားဒီမိုကရေစီအဖွဲ့ချုပ်သည်မဲအပြတ်သဖြင့်အနိုင်ရရှိခဲ့သည်ဆွေဆိုးရသည်သူတို့လိုလားသောတိုင်းရင်းသားစည်းစုံညီညွတ်ရေးပါတီတဆညအနိုင်ရရှိလိမ့်မည်ဟုတွက်ဆထားရာလွဲချော်သွားခဲ့မှုကြောင့်မူလကဗိုလ်ချုပ်မှုကြီးဆုံးမပေးခဲ့သည့်ကတိဖြစ်သည့်အနိုင်ရပါတီကိုအာဏာလွှဲပေးပြီးနောက်စစ်တမ်းလျှောက်ကိုပြန်မည်ဟုပေးထားသောကတိကိုဖျက်ခဲ့ရသည်ကတိဖောက်ဖျက်ခဲ့သည့်အတွက်ပြည်တွင်းပြည်ပကဖိအားပေးမှုများကြောင့်ဗိုလ်ချုပ်မှုကြီးဆုံးမောင်သည်စိတ်သက်ဖောက်ပြန်သည့်ဒဏ်ကိုခံရပြီးနောက်ရွတ်သွားခဲ့သည်အချို့ကတမင်သက်သက်ဗိုလ်ချုပ်မှုကြီးဆုံးမောင်ကိုဆေးထိုးပြီးရွတ်သွအောင်လုပ်ခဲ့သည်ဟုလည်းဆိုကြသည်1992ခုနှစ်ဧပြီလတွင်ဗိုလ်ချုပ်မှုကြီးဆုံးမောင်ကိုကျန်းမာရေးကြောင့်အနာပေးလိုက်ရပါသည်ဟုကြေညာခဲ့သည်ထို့သောဗိုလ်ချုပ်ခင်ညွန့်သည်တပ်ပိုင်းဆိုင်ရာ၌ငယ်ရွယ်နေသူဖြစ်သောကြောင့်နဝတထိပ်ပိုင်းနေရာနှင့်တပ်ပိုင်းဆိုင်ရာနေရာကိုအယူနိုင်မြန်သဖြင့်ဗိုလ်ချုပ်တန်းရွှေသည်နဝတစစ်အစိုးရ၏အာဏာအရှိဆုံးပုဂ္ဂိုလ်နှင့်ကာကွယ်ဦးစီးချုပ်ဖြစ်လာတော်သည်။နောက်ပါစစ်ဆေးရတက်လာခြင်းတွင်ရင်းတို့နှင့်တွေ့ဆုံခဲ့ပူးသောနိုင်ငံသားတန်တမန်တို့အဆိုအရဆွေးနွေးပွဲများ၌အဓိကဦးဆောင်ပြောဆိုကြသူများမှာဗိုလ်ချုပ်မှုကြီးစောမောင်နှင့်ဗိုလ်ချုပ်ခင်ညွန့်တို့ဖြစ်ကြောင်းဗိုလ်ချုပ်တီးတန်းရွှေသည်အစည်းအဝေး၌ရှိနေတော်လဲပြုံးပြုံးကြီးနှင့်ခေါင်းတညင်ညင်သာအလုံးနေကြောင်းဘာတကုံးမှဝန်မပြောဟုဆိုသည်။ထို့သောဗိုလ်ချုပ်ကြီးတန်းရှေနဝတဥက္ကဋ္ဌဖြစ်လာခြင်းတွင်ဝန်ကြီးအလုံးညာချောင်းတက်ကြရသည်။ညာချောင်းဆိုသည်မှာညာပိုင်းမှခေါ်ပြီးရင်တို့ဤစဉ်းစားချက်သုံးသက်ချက်များကိုတလုံးတစ်ပါးတော့မကြမ်းဗိုလ်ချုပ်ကြီးတန်းရွှေထံတင်ပြအစီရင်ခံခဲ့ကြရသည်။၎င်းဩဝါဒပေးသမျှကိုလည်းတလုံးတစ်ပါးတော့မကြမ်းနာခံကြရသည်။တနည်းဆိုတော့အဓိကအာဏာရှိသူမှာမိသူဖြစ်သူကိုကွဲပြား၍တည်နိုင်ရန်တွယ်ဝိုက်ပညာပြခဲ့သည်လည်းဖြစ်နိုင်ကြောင်းဆိုင်ရေးဆရာရောဂျာကသုံးသက်ထားလေသည်။